Hello, mina. Channel dini pepper tong sa page quality any of it sa page is at risk pit sa channel Apple team say on below pipin to am less or some petabi dini diplom alu at a look channel pepper simple payment pepare the video jar part 2 video pepare part 1 no one the page owner Mati nam le pin 2 page ma below content ting him me below a manual look him me at channel page quality any of PRS or some petabi alu at a look channel pepper simple or the share below she page quality any of it case of page at below studio share so some petabi alone channel pepper simple or the share one okay dini the video man alone the page owner channel attack alone line na bima the photo banya solution acha internet download sola photo banya solution alo edit lobby tin ha ato channel alo assembly ato channel the page channel FL timotini alo step by step lobby channel pepper simple payment se bare alo nale to pop channel page quality channel chai to plan the page quality below any tha shi less so some petabi ba channel famous ni page quality ni to me okay no check me saying page quality any of my page is a rich submission one page quality any of here join the pattern man part 1 video channel upload out this year diamond the video ma channel lobby channel upload payment flip pare page quality any of here join amya shi diamond the page una amaload osa acha internet ka tap point down so ma tu ya page ma tena khama edit mulo bina tena khama tu ya page di myo copyright phit ta khide saturate edit banya phit ta khide acha mo channel acha internet acha page acha niya ne tap point down so bi channel page ma ten me so lo shin nanally edit lo bit tin am edit lo kon lo ni acha website na download so la dat pon ayaw li nanally pyaung ma be bong ni copy ma dat pon paw ma ko ye page link phit phit ko ye page logo phit phit da ma hwai ko chai da branding tu ku ye thet dot ma tin ma so 100% copyright looking bare nya ta a phit ko ye page ni ye bi thet da atwe po bi asin pi da bon okay this step alo na le to pa bi solution channel affiliate mo tin ne patabi channel ita pya me acha do recent channel page quality any affair ajang amyan share edit osan patabi pya me sen video yan shi me atwe channel affiliate mo tin ni ba channel shortcut lobby channel pya pi me phit bare atwe channel di home channel chat to lai ba me channel di laptop te nanally ni ku mu phit da na current channel cha do pc ne be recording load atwe channel okay atwe channel di ma solution channel affiliate mo to channel di tab to ku phina out share add probably saying channel di ma from the share dali channel te channel bi to lai ba me tege do channel di link ko blue la ya le so sa pe chrome browser ta ma channel di osa channel yai tha lai lo shin di osa paw la me paw la bi solution channel di ma from the share era channel te channel bi to ya ba me okay solution channel di pon ya paw la me channel di ma corporate affiliate from so that osa akhna ti page quality ma tong ko straight ti dal atto channel channel di niya ne sin affiliate dot ni me solution not ni ya to bi ti edi asa channel alon pyo pya pin phit ba de atto channel di ma solution asa share dal channel me solution channel di ma name te che yi bi to eda channel di affiliate me tu ye name yi bi the to ya de ama mu page name the to ya de atto channel page name we alwe tu channel copy ma page lo bi the me solution channel di gmail tu ku the ba channel di fake gmail use lo de channel fake gmail tu ku channel the lai de solution channel di ma te che match lai ba match channel deliver pop up na khu paw la me di prama pop up na solution channel di page ye link te che dot the ba de ke do channel di asam di create username si ye di ni ma channel username the bi ma da ni link copy ku bi the da po bi asin bi de time di time asin bi da do channel di dynamic channel copy ku bi the lai ba me okay solution channel di na ma di decreasing sada yi bi to ya ma osa shi ye decreasing sada channel channel di ma te che yi ra bi da shi ya ba na atwa channel then outside to ji lai me okay channel di ma alon channel yi tha bi da shi ye di osa ne pet bi channel di ma solution your page your link ne ne edit lo bi to lai ba me okay solution channel di na akuna do page lo line okay channel di ma sin ne ne cha lai me okay solution channel di ma channel ye na me the lai me solution di osa alon channel copy ku bi to lai ba me di osa jab affiliate na khama channel page ma amane patabi alo clearly phit da ki amane patabi alo shang jin to bi ma page ma content po ma tin da khepi sama affiliate ni to ma no part 1 video ma le di osa na patabi channel ateze lo bi channel pya shin bi tha oda share tachu cha share video skip lo bi to de ato jam to ma na ha ne bu ne ne pa phit da jam page ko di ma sai me di yan chan khere ato jam solution channel di ma chongko fine so ni ma channel di akuna page quality any phit ne ya channel screenshot swe bi the ya ba me ato channel ma page quality channel pian to lai ba me okay channel screenshot swe lo pi to khe bi so akhune ne che pian to bi channel di na che nei me solution channel di media hain paw la bi sin channel di osa akhuna download so la channel di ma ba no di osa channel che page lo bi the lai ba me
ခဏလေး some နည်းနည်း routine ဖြစ်တယ်မနော်ကျွန်တော်ဒီ laptop နည်းနည်း processor နည်းနည်းနေတဲ့အတွက် okay ဒီ step ပြီးတော့ဖြစ်ပြီဆိုကျွန်တော်ဒီနောက်တစ်ခုပြန်နေပြီကျွန်တော်ဒီမှာကျွန်တော်ဒီ sign ထိုးခိုင်းတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့နာမည်ထည့်တော့ရတာပေါ့ဒီနာမည်ကိုကျွန်တော်တစ်ချက် copy လိုက်ပါမယ်ဟိုလေကူဆုံးဖြစ်အောင်ပေါ့နော် okay အားလုံးနားလေတော့ပေါ့မလို့ကျွန်တော်ထင်ပါတယ်ဒီပုံစံအတိုင်းလုပ်ပြီးတော့ပြီးလို့ရှိရင်ကျွန်တော်အခုပြန် brand name မှာကျွန်တော်နာမည်ထည့်မယ်ဒုတင် Gmail ထည့်မယ်ပြီးလို့ရှိရင်ဒီမှာ asset နေပြီကျွန်တော်ဒီမှာ page URL link ထည့်မယ်ပြီးလို့ရှိရင်ကျွန်တော် notification စာသားထည့်မယ်ဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုတော့ guide နည်းဖြစ်မှာကျွန်တော်တခြားလေး build site ကြည့်ပြပဲဘာညာဆိုတော့ Facebook team ကိုတိချာချာလေးစလုံးအကြီးရေးပြီး speed ချတာပဲအလို right ဖြစ်အောင်ရေးပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာတစ်ချက်နေမှာဒီမှာကျွန်တော်ဒီအခုနကတော့ page quality အနည်းဖြစ်တော့ထည့်မယ်ပြီးလို့အောင်ကျွန်တော် sign ထိုးမယ်ပြီးလို့ရှိရင် send လို့ဆိုပို့လိုက်ပါမယ်ဒါကြတော့ straight လာတဲ့ဥစ္စာနဲ့ပတ်သက်ပြီး affiliate တင်တာဖြစ်ပါတယ်ဒီတစ်ခုကြတာပေါ့နော် okay ဒီဥစ္စာပြီးတော့ခက်ပြီဆိုရင်နောက်တစ်ခု process ကျွန်တော်ပေါ်ရပါမယ်ဒီနေ့မှာ routine ဖြစ်တဲ့ဆိုခဏလေးစောင့်ပြီးပါကျွန်တော်ဆို internet နေပြီးမှုကြောင့်ခဏစောင့်ပြရမှာပေါ့နော်ကျွန်တော်ဒီဥစ္စာ skip လုပ်ပြီးတော့လိုက်ပါမယ် okay အောင်မြင်တော့ခဲ့ပြီပြီးလို့ရှိရင်နောက်တစ် step တစ်ခုကျွန်တော်ပေါ်လိုက်မယ်နောက်တစ် step တစ်ခုလာလိုက်ပြီဆိုကျွန်တော်ဒီမှာတစ်ချက်ပါရေးပြီးထည့်သွားရမှာလဲဆိုလို့ရှိရင်ပေါ့နော်ဒါကြောင့်ဒီ page quality အနည်းဖြစ်တော့နည်းနည်း feedback လေးတွေကျွန်တော်ပေးရတော့ဆိုရှင်ဒီဥစ္စာကြောင့်3ချိန်တော့ပြီး affiliate တင်ရမှာဒါကြတော့ဒုတိယတစ်ချိန်ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာပြန်မှာဒီ affiliate တင်မဲ့စာတော့ရေးပြီးထည့်မှာအခုနောက်တော့ကျွန်တော်ထည့်လိုက်ဒီစာသားဖြစ်တယ်အခုကျွန်တော်သွားထည့်မယ်နောက်တစ်ခုစာသားတော့ပြီးထည့်မှာကျွန်တော်ဒီစာသားတော့ပြီးထည့်မှာအတွက်ကြောင့်မို့ပြန်မှာဒီ page URL link ကိုကျွန်တော်တစ်ချက်သွားပြီး copy ကူးလိုက်ပါမယ်ဒီ home ကိုကျွန်တော်တစ်ချက်နေလိုက်မယ် okay ကျွန်တော် home နေလိုက်ပြီဆိုရင်ကျွန်တော်ဒီမှာ link ကိုကျွန်တော်တစ်ချက်ပြန်မှာ copy ကူးလိုက်ပါမယ် copy ကူးပြီးဆိုရင်ကျွန်တော်ဒီနေရာမှာပြန် page လုပ်ပြီးထည့်ထားလိုက်မှာပေါ့နော်ကျွန်တော်ဒီတစ်ခုနဲ့တစ်ခုနည်းနည်းလေးကွဲပြားမှုရှိတဲ့အတွက်ကြောင့်ကျွန်တော်ဒီထည့်ရတာကျွန်တော်နည်းနည်းမတူဘူး okay ကျွန်တော် edit လုပ်ထည့်သွားပြီးဆိုရင်ကျွန်တော်ဒါကိုတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page နာမည်ထည့်ရမယ်ကျွန်တော် page နာမည်ထည့်မယ်အတွက်ကျွန်တော်ဒီဥစ္စာကို page နာမည် copy ကူးမယ်ဒါကြောင့်အားလုံး right ဖြစ်အောင်ကျွန်တော်ထည့်ရပါတော့ကျွန်တော်ဒီဥစ္စာတွေကျွန်တော်ဒီ affiliate တင်တဲ့အခါမှာ Facebook team နဲ့ကျွန်တော် like chat ခဏခဏထိုင်တဲ့အခါမှာသူတို့ဘက်ကကျွန်တော်ဒီ option လေးတွေပေးတာပေါ့နော်ပထမဒီ option ဒီလိုလုပ်ပါဘာလုပ်ပါဆိုပြီးပေးတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာအားလုံးကျွန်တော် note ထဲမှာ save လုပ်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ affiliate တင်တာပေါ့ဒါကြောင့်ထိရောက်မှုအရှိဆုံးဥစ္စာနဲ့လုပ်တာဖြစ်ပါတယ်ဒီစာကို copy ကူးပြီးဆိုရင်ကျွန်တော်ပြန်လာမယ်တစ်ချက်ပြန်လာပြီးဆိုရင်ကျွန်တော်ဒီနာမှာ page လုပ်ပြီးထည့်သွားလိုက်ပါမယ် okay ကျွန်တော်ဒီဥစ္စာတစ်ချက်ပြန်ဆွဲဆင်းပြလိုက်ပါမယ်ဒီဥစ္စာကြတော့တချို့ကြောင့်ထင်တာပေါ့နော်ကျွန်တော်ဗီဒီယိုမှာဆိုရင်ဒီကျွန်တော်ကဗီဒီယိုလုပ်ပြီးမှလည်းနောက်အတန် voice ထည့်တော့ထင်တကယ်တော့ကျွန်တော်ဗီဒီယိုလုပ်နေကျွန်တော်တစ်ခါလေးပြောရင်းသွားတယ်ပြီးရင်ကျွန်တော် edit ဘာညာမလုပ်ပဲတစ်ခါတင်တာပေါ့နော်အဲကြောင့်ကျွန်တော် voice ဘာညာနည်းနည်းစူးတော့ခင်ဒီခံပြီးကြည့်ပြပါကျွန်တော်ပြောရှင်း okay ဒီ step ပြီးတော့ခဲ့ပြီဆိုရင် send ဆိုတဲ့နေတော့မယ်from submit successfully ဆိုတော့အောင်မြင်တော့ခဲ့တဲ့အတွက် okay ဆိုပြီးနေလိုက်ပါမယ်ဒီ step လေးအောင်မြင်တော့ခဲ့ပြီးနောက်ဆုံး step တစ်ခုရှိတယ်ပြီးလို့ရှိရင်ကျွန်တော် page နဲ့ပတ်သက်ပြီးရှောင်းရင်းစောင်းနဲ့ပတ်သက်မှလည်းအနေချင်းကျွန်တော်ပြောပြပေးမှဖြစ်ပါတယ်ဇေယျစုရဲ့ page မှန်ဆိုရင်လည်းဒီ video စောင်းနေကြည့်ပြပါများသောအားဖြင့် 99% နဲ့ video မကြည့်မှကြည့်တယ် diamond skip လုပ်ပြီးတော့အစပိုင်းတော့ကြည့်တယ်အစိုးပိုင်းတော့ကြည့်တယ်အလယ်လောက်မှထားခဲ့တဲ့အတွက်ကြောင့်မို့သူတို့ problem တရများလာတဲ့အတွက်ကြောင့်နည်းနည်းလေး view site ပြီးပါကျွန်တော်ပြောချင်တယ်အချိန်လေးနည်းနည်းပေးပါလို့ကျွန်တော်ပြောချင်တယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ link ကကျွန်တော်ဒီဖြစ်လာပြီဆိုရင်ဒီဥစ္စာနဲ့ကျွန်တော်ပို့ရတာပေါ့ဒါကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်ဖြစ်တယ်ကျွန်တော်ဒီဥစ္စာကျွန်တော်ပို့ရတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် okay ထည့်တော့ပြီဆိုရင်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာရင်နည်းနည်းလေး outroading လုပ်ပြီးဆွဲချမယ်ဒီစာတွေအားလုံးဖတ်တော့ပါတကယ်လို့ English စာနဲ့ဖတ်ဖို့အခက်အခဲဖြစ်တယ်ဆိုရင်တော့ဒီ translate လုပ်ပြီးပမာလေးဖတ်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီမှာ delete all your post ဆိုပြီးရေးပြီးထားတာဥစ္စာရှိတယ်တကယ်လို့ကျွန်တော် page မှာကျွန်တော်ကိုယ်နဲ့ copy content ပတ်သက်ပြီးအစောတုန်းကမသိနားမလဲအမားရဲ့လောက်ခင်းမိတယ်ဘယ်နဲ့အမားလောက်ခင်းမိလဲကိုယ်လည်းမသိဘူးဆိုရင်ကျွန်တော် page မှာရှိတဲ့ content မှန်တယ်အားလုံး all delete လုပ်ပြီးမှ page မှာ genuine content အသစ်လေးတင်မယ်တကယ်လို့ကိုယ်ပိုင် content တင်ဖို့နဲ့အခြား website content မဖြစ်မနေတရားမဆိုရင်တော့အဲ့ဒီ website content တက်ပုံဆွဲအရောင်လေးနည်းနည်းပြောင်းပြီးမှဘေးပေါ်နေကိုပြီးမှတက်ပုံပေါ်မှာကိုယ့်ရဲ့ page name ဖြစ်ဖြစ်ကိုယ့်ရဲ့ page logo ဖြစ်ဖြစ်တခုခုထင်းထင်းရှားရှားရေးပြီးမှ page လို့ပြီးတင်တော့မယ် 100% copy work and looking နဲ့တချို့ကြောက်ရှိတဲ့ဒီနေရာတခုကျွန်တော်ပြောချင်တယ်ဒီစကားပြောတစ်ဆက်တည်းကျွန်တော်သတိရလို့ပေါ့နော်တချို့ကျတော့ကိုယ်ပိုင်တက်ပုံအားလုံး edit လုပ်ပြီးတင်အားလုံး right ဖြစ်ပြီမဲ့ page admin page owner တယောက်နဲ့ page နှစ်ခုသုံးခုကိုင်နေဒီ page မှာတင်တဲ့ content နဲ့တခြား page မှာတော်ပြီးတင်နေတခြား page မှာတင်တဲ့ content နဲ့ဒီ page မှာလာပြီးတင်နေ match လုပ်ပြီးတင်တဲ့အတွက်ကြောင့်မို့သူတို့ page quality အနည်းဖြစ်သွားခဲ့တဲ့ page delete တော့ဖြစ်သွားခဲ့တဲ့အတွက်ကြောင့် error တစ်ချက် view site ပြီးပေါ့ okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ
Facebook page affiliate from လို့ရှိတာလေကျွန်တော်တစ်ချက်နေပြီးတွားလိုက်ပါမယ် Okay ကျွန်တော်နေလိုက်ပြီဆိုရင်ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်နေပြီးမှကျွန်တော်ဒီ page နဲ့ပတ်သက်ပြီးတွားမယ်အတွက် page ကိုကျွန်တော်တစ်ချက်ရေးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ description စာရရေးပြီးတွားရပါမယ်အဲ့အတွက်ကျွန်တော်အခုနကလည်းရေးထားပြီးသားရှိရဥစ္စာကျွန်တော်တစ်ချက် copy တွားပြီးကူးလိုက်ပါမယ်ကျွန်တော်ဒီဥစ္စာပေါ့နော်ဒုတိယတစ်ခေါက်ပို့တဲ့ဥစ္စာပဲကျွန်တော် copy ကူးထည့်လိုက်ပါမယ်ပထမဥစ္စာထည့်လိုက်ရတဲ့ဒါပေမဲ့ဒီဥစ္စာပို့ပြီး right ဖြစ်တယ်ပေါ့နော် Okay ပြီး page လို့ထည့်လိုက်မယ်ပြီးတော့ကျွန်တော်ကျေချက်ပြလိုက်မယ် Okay ပြီးလို့ရှိရင် switch ဆက်ပြီးပြလိုက်ပါမယ်အားလုံးဖတ်လို့ရအောင်ဆိုမှာပေါ့နော် Okay ဒီမှာအားလုံးပြီးပြီဆိုရင်ကျွန်တော်ဒီမှာ send ဆိုတော့ပို့လိုက်တယ်ဒီလိုမျိုးကျွန်တော် video recording လုပ်ပြရတဲ့အကြောင်းရင်းရတယ်ကျွန်တော်ဒီတစ်ခါ page service လာ at the page owner page admin တွေလည်းယုံကြည်မှုရှိအောင်ကျွန်တော်ဒီလုပ်ပေးခဲ့ပြီဆိုတော့ဥစ္စာနဲ့ပတ်သက် group live group လေးကျွန်တော်လုပ်ပြတဲ့ဥစ္စာရှိတယ်တချို့ကျတော့လည်း private အနေနဲ့ video မလုပ်ပါနဲ့ screenshot ပါညာလုံးဝမတင်မနဲ့ private လုပ်ပြပါဆိုဥစ္စာရှိအဲ့ဒါကျွန်တော်အားလုံး customer တွေပြောတဲ့အတိုင်းစိတ်ကျဉ်းမှုရှိအောင်ကျွန်တော်အားလုံးလုပ်ပြတော့ပါနော် Okay ဒီနေ့ဒီ video ကြည့်ပြီး knowledge တစ်ခုခုရတယ်ဆိုရင်ဒီ video ကိုအခြားလူစီရအောင်မျှဝေပေးဖို့နိုင်ပါတယ် Okay တကယ်လို့ကျွန်တော် page မှာဒီနေရာမှာကျွန်တော်နည်းနည်းလေးပြောပြပေးမှာဖြစ်ပါတယ်ကျွန်တော် page မှာလုံးဝ sharing လုပ်မှာ ਨੇ ပထမတစ်ခုအနေနဲ့ကျွန်တော်ပြောမယ်ဇေယောနဲ့ page ပဲဖြစ်တယ်အားကစား page ပဲဖြစ်တယ်ဘာကြောင့် page ပဲဖြစ်တယ်လုံးဝ sharing လုပ်မှာ ne fake account နဲ့လုံးဝမလုပ်မှာတချို့ရှိ page admin page owner sharing လုပ်ပဲ ne fake account တစ်ခုလုပ်ပြီးမှ sharing လုပ်တယ်အဲ့လိုမျိုး sharing လုပ်ခါပေါင်းများလို့ရှိရင်လည်း ID တစ်ခုတည်းနဲ့ sharing လုပ်တဲ့အတွက်ကျွန်တော် Facebook team ကကြည့်နေမျိုးတောင်းမှုနဲ့လုပ်တဲ့အတွက်ကျွန်တော် reach တွေပါ engagement ချပေးပါတယ်ဒီဥစ္စာတော့ကျွန်တော်ဖြစ်ဖြစ်ချင်းကျွန်တော် service editor မှာဒီ page ကို analysis review လုပ်တဲ့ချိန်မှာ reach engagement နဲ့ပြန်ပြီးမှကောင်းလာပါတယ်ဒီမျိုးဖြစ်ဖြစ်ချင်းဥစ္စာမလုပ်ရတော့အဆင်ပြေတာပေါ့နော်နောက်တစ်ခုအနေနဲ့ကfake account နဲ့ share လုပ်တဲ့ဆိုရင် AN wifi တခုတည်းဖြစ်မယ်ဒါမှမဟုတ်ရင်လည်းကျွန်တော်ဖုန်းကနေ admin account log out လုပ်ပြီးမှ fake account login လုပ်ပြီး share လုပ်ရင်ဖုန်းရဲ့ IP address တခုတည်းဖြစ်တဲ့ကြောင့် page အတွက် issue ဖြစ်စေတယ်ကိုယ့်ရဲ့ follower viewer တွေ share လုပ်ရင်ရလားကိုယ့်ရဲ့ viewer follower 100% share လုပ်ရတယ်သူတို့ကြတော့အခြားနေရာအခြား location အခြားဖုန်းတစ်လုံးအခြား internet တခုနဲ့ sharing လုပ်တဲ့အတွက်ကျွန်တော်ဘာမှမဖြစ်ဘူး sharing လုပ်လို့ရတယ်ပြီးလို့ရှိရင်ဒီ page မှာတင်ထား content မှန်များအားလုံး sharing မလုပ်ဘဲသူတို့ကြိုက်နေတဲ့ဥစ္စာပဲသူတို့ရဲ့ profile မှာတစ်ခါ sharing လုပ်တယ်သူတို့ရဲ့ wall မှာ sharing လုပ်တယ်သူတို့တကယ်ကြိုက်နေတဲ့ခဲ့တဲ့ဆိုမှ group တစ်ခုလောက်မှာတော့ sharing လုပ်တယ်သူကိစ္စမရှိဘူးဒါပေမဲ့ ID တစ်ခုထဲနဲ့ပဲဒီ page မှာတင်ထားတဲ့ content မှန်တွေများ group ပေါင်းများစွာမှာ sharing လုပ်မယ်ဆိုရင် Facebook team ကကြည့်မယ်ဆိုမျိုးတောင်းဖြစ်တဲ့အတွက်ကျွန်တော် page အတွက် effect တစ်ခုမှတစ်ခုပေးဖို့နိုင်ပါတယ်တချို့ကြောင့်လည်းအရန်လူလေကြတာပေါ့နော်ဒီ Facebook ကကိုယ့်တက်ဆိုင်ပို့ပြီးလူလေကြပါတော့ကျွန်တော်တို့ဘက်ကဘလို့ပဲလုပ်လို့ပါ Facebook ဒီဘက်ကကျွန်တော်တို့ test အစားပေါင်းများစွာလဲပြီးသား technology မြင့်တက်ပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့က Facebook ရဲ့ significant change လိုက်နိုင်ပြီးလုပ်မယ်ဆိုရင်ကျွန်တော် page က boost လုပ်ရမလို့ပဲ automatic grow ဖြစ်ပြီးသွားနိုင်ပါတယ် okay ဒီနေ့ဒီမှာဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့page မှာ add account မှာ personal account မှာ issue တစ်ခုကြုံတွေ့လာဆိုရင်ကျွန်တော်တို့ contact လုပ်မှမြင်မြင်နိုင်ပါတယ်ဒီနေ့ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်